အလုံးမင်ကပါရှင်။ Audio Bombies Channel ကနေကြိုဆိုလိုက်ပါတယ်။ကျွန်မဒီနေ့ဖပြဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့ဆရာစောကြီးရဲ့ဝိထုတူပေါင်းချုပ်ထဲမှာပုဂံစေဆိုတဲ့ဝိထုတူလေးပဲဖြစ်ပါတယ်ရှင်။ပုဂံစေတရယောကာပုဂံပြည်၌တိယောကုံတဲချုံနှင့်ပုဂံပြည်သားတို့သည်ရွှေစည်းခုံစေတီဤတွင်တွေ့ကြရ၍ပုဂံသားတို့ကနင်တို့သည်ရွှေချီတို့ငွေချီတို့အင်ချီတို့ကိုသာဝင့်စင်တတ်ကြသည် သောဝင်တေဤကုံစီကိုသာယောင်းတက်ကြသည်စားကောင်းသောဖွဲတို့ကိုသာစားတတ်ကြသည်ဟုပြဲ့แยပြူကြသည်ထိုအခါတ िय ုတ်ကုံတွေများသည်ပြင်းစွာရှိ၍နေတို့သည်ငါတို့ကိုဤသို့ဆိုကြသည်ငါတို့ကလည်းပြန်ဆိုရအုံးမည်နေတို့သည်ဖြင့်ဝါကုန်းထေကိုသာဝေတတ်ကြသည်သူများကယောင်းလာသောကုံစီကိုသာဝေတတ်ကြသည်ဟင်းညံ့ကျွေးညံ့ကိုသာစားတတ်ကြသည်ဟုပြန်၍ဆိုလေသည်ထိုသို့ဆို၍ဆိုသောသူတို့သည်ထီကြလေသည် သူကပုဂံပြည်သားတို့၏ ነ ရွက်မျက်နှာများဤမြည်၍လက်သည်လက်မောင်းတန်းလာကြသည်တေယုတ်ကုံတွေတို့သည်မျက်နှာချိုးသွေး၍နောင်တော်တို့ကပြည့်ရယ်ပြူးကြသောကြောင့်သာငါတို့ကတုံ့ပြန်ပြူးကြခြင်းမြသာဖြစ်သည်စိတ်မရှိကြကုန်နှင့်နောင်တော်တို့သည်ငါတို့၏ပြည်တို့လာ၍ကြည့်ရန်ကောင်းလာသည်ဟုအကြည်ဒါပြောဆို၍မိမိတို့၏ဝမ်းချစကန်းတို့ပြောင်းကြသည် ပကံပြီသောတို့သည်တရုတ်ကုံတွေတို့၏တိမ်မွိခန့်ညသောစကားကိုကြားရသောအခါအမျက်ပြေ၍အတီးတီးပြန်ကြသည်။ဖရဲစည်းကုံစီတီနေ၌အချင်းများကြသောစကားသည်ရေနှာတော်ပောက်ကြသဖြင့်နောက်တနည်းနဲ့ជីများအားကြသောအခါပကံပြည့်ရှင်သည်တရုတ်ကုံတွေမှုကိုခေါ်၍အတ္တတို့၏ပြီးជីမသည်မှမှန်ပေသည်။တို့ရတွင်ပြီးအဝုန်းငယ်သည်ជីဒီခအရေးမဟုတွေးကြတတ်မှုရှိသည်မရှိသည်သာအရေးဖြစ်သည်။ပညာချင်းပြိုင်လို၏တကား အကြီးအကျီတော်ပီရင်ထံဤစာကိုဆက်လိုက်ရမည်ဟုတိုးလွာပေးလိုက်သည်လဘောင်းတော်ကြသောအခါတယုတ်ကုံတော်တို့သည်ပုဂံသူတစ်ခေါက်လှည့်လာကြပြန်သည်ဤတစ်ခေါက်တွင်တယုတ်တံမပာလိုက်၍ပုဂံနန်းသူဝင်ပြီးနေတယုတ်ဘရင်ဤတိုးလွာကိုဆက်သည်အလွာတွင်အကြီးအကျီတော်ပညာချင်းပြိုင်လို့သည့်ကြားရသည်ဖြင့်ဝမ်းမြောက်ပါသည်မရှိ၍ရှိသည်သူသည်အဘယ်ကဲ့သို့သောသူမျိုးနည်းရှိ၍မရှိသည်သူသည်အဘယ်ကဲ့သို့သောသူမျိုးနည်း ဤဇဂတာကိုတင်ပြလိုက်သည်ဤဇဂတာကိုဖော်နိုင်မှာကအကြည်တော်ဤပြည်သည်အဝုံးပင်ငဲတော်လဲတွေးကြံတတ်မှုရှိ၍ရဲရင်ပေသည်ယူစားပါမိဟုပါလေသည်ပကံပြည့်ရှင်သည်သူကမိန်တို့ကိုခေါ်၍ပြေတနာကိုပြလေသည်တအူသောသူကမိန်သည်ဇဂတာကိုမြည်သည်နှင့်တစ်ကြိုင်နှင့်ပြင်းစွာရှိလေသည်ပကံဘရင်လည်းရော၍ဟီလေသည်ထို့နောက်ဇဂတာကိုဖတ်ကြည့်တော်သူကမိန်၌ဟီသူကြီးသာဖြစ်သည်ဖြင့်တေယုတ်တန်မှတ်သည်မျက်စိမျက်နာပြောင်းနေသည် မေးလိုက်တော့သက္ကတာသည်ရည်စရာကောင်းသောလူပြက်ကဲ့သို့ဖြစ်နေသည်ပင်တယုတ်တံမတ်သည်အိန္ဒိရေဆေဗီးလင်သက္ကတာကိုခုနှစ်ရက်တွင်ပေါ်ပါရန်ရှောက်၍ပုဂံနန်းတော်မှထွက်ခဲ့သည်ရီတော့ရီကြတာပဲအဖြစ်ဥတည်လိုလာရောမသိငါတို့၏ဘင်းဆောင်မဲဘွဲမှာမင်းစင်ကဘူးမှမှန်မှမဖြစ်နိုင်ကြဘူးဒင်းတို့ဖြစ်နိုင်လူတော်တွေပဲဟုတယုတ်တံမတ်သည်တွေး၍လမ်း၌တွာလာနေကြသောပုဂံပြည်သူပြည်သားတို့ကိုစိမ့်စိမ့်ကြည့်ကာတန်တဲသို့ပြန်လေ၏ ဤကြသောဒုက္ခမိန်တို့သည်အတီးသည့်အိမ်တို့ပြန်၍ပြက်တနာ၏အဖြစ်ကိုရှာရန်ပထမနေ့တွင်မိမိတို့ခေါင်းရင်းစင်များရှိပေထောက်တို့ကိုတထုပ်ပြီးတထုပ်ဖြန်ကြသည်ဒုတိယနေ့၌ပေထောက်တို့သည်စံဖြင့်များပေါ်တွင်ဗျံဗတာပြန်ကျဲလေရှိကြသည်ဖြေကောကမတွေ့ကြသေးချေတတိယနေ့တွင်မှောင်နေသောချောင်များထဲ၌တိန်းထားသောပေထောက်တို့ကိုဆွဲထုတ်၍ဖြန်ကြပြန်သည်ချွေးသာကြ၍ဖြေကောကမတွေ့ကြချေဒုက္ခမိန်တို့သည်မှန်စငိုင်းစပြူလာကြပြီ သုဒ္ဓထာနေတွင်ပေထောက်ရှိသမျှအကုန်လှန်လို့ဖြွင့်ကြပြန်သည်တို့ပါတော့လဲသူခမိန်တို့မှာမျက်စိညောင်းခြင်းမျက်ရည်ယိုခြင်းတို့မြတာအဖက်တင်နေသည်တို့ရဲ့အတွင်တွင်ပကံပရင်သည်မကြာခဏအထောက်တော်လွတ်၍မေး၏မေးသောအခါတိုင်းသူခမိန်တို့သည်စိတ်တူစိတ်ဆူကြလေသည်၅ရက်မြောက်နေ့တွင်သူခမိန်တို့သည်ညံကုံစိတ်ပန်းဖြစ်၍သုရတတိနှင့်သမီးကို၎င်းတိရိနတ်ကို၎င်းတစ်နေလုံးပူဇော်၍စူတောင်းကြသည်တို့ရာတွင်အပြေထွက်မလာကြေ ဒီကုံွင့်လူပန်းကြုံမျှသာဖြစ်သည်၆ရည်မြောင်နေသူရောက်တော့ကသူခမိန်တို့သည်စီးဝိွင့်တူးသောသူခမိန်ကမိမိဤနှဆထောင်ပေါင်းဆောက်ကိုလက်ဖြင့်အတာအတာတတ်ကະတနည်းကြမ်းကြမလဲသူခမိန်တို့အခက်တွေ့ပြီးဘနဲ့ကြမ်းကြမလဲဟုမေး၏တူးသောသူခမိန်ကဘာခက်ရမလဲသူခမိန်ဒီစကားထားဟာကလေးစကားတသာပဲရှင်ဘရင်ကခိုင်းလို့တားရှာရတယ်ကျွန်ုပ်တော့ဒီစကားထားအတွက်အဖြေရှာရတာပညာရှိကုံနိုင်တယ်လို့ထင်တာပဲ หุมาจ้อดอะตัยเพ่เม่งนี่ดิโถคาอัจฉาตะอูกะคลีสกาลุตาซอเร่ผีเมียตาคัดเตะหุหนีไลดิโถคามโหปุตุขเมดิสกาตาหาจ้างกันและหนีหนุ๊ดเตซาหมอปูเบเจ๊ม้ามาแล่ไม่ปาวชี้มัดแดนเนี่ยมาแล่ไม่ปาวดิดอดิสาหาอะลกาซาเวฉะนุ๊ดอะเปนมั่นขำมะนี่จาเน่ร่อดิไต๋นตาบีมิ่เม็ดแทนวินบีหี่ยวจาเม้หุตะอูตะตุขเมกะโซไลอีโถคามาตุขเมอาลอตะชู่ฉ่องตวายิ နန်းတော်သူညီလာခံဝင်းရင်ပြင်ကြရသည်ထို၆ရက်အတွင်းတွင်တရုတ်တံမတ်သည့်သူခမိန်တို့အပြေရှားကြပုံကိုတံအထောက်တော်လွတ်၍အကြည့်ခံသည်သူခမိန်တို့ပေကန်းထဲမှမထွက်ပဲပေထုပ်များကသာအပတကုံနှင့်ဖွင့်နေကြချောင်းတည်တော်ခါဝမ်းသာလှ၍ပြင်းစွာရီလေသည်တံအထောက်တော်အားဆုလက်များစွာပေးသည်ခနရမျက်တော့နှီးနနတ်တွင်တနန်းတော်လုံးတိတ်နေသည်ပကံပြည့်ရှင်သည်မျက်မှောက်ကုံနေသည်မျက်နှာတုံမုံနေသည် နန်的的းတော်ထဲတွင်မိတူးမြပြည့်ရှင်အနီတို့မကဝွန်ချေအတန်ကြာသောပုဂံမင်းဗြရာသည်အဆောင်တော်တွင်းသို့ဖြင်းညစွာဝင်လာသည်မေနီတွင်ထိုင်လျက်ထူတာတော်တန်ဖြင့်ပုဂံပြည်သူပြည်သားတို့၏ဂုံကိုအယုတ်အလက်အမြတ်မ၍ချီးမွမ်းပြောဆိုသည်နေပြည်တော်၌မောင်းခတ်၍စုံစမ်းတော်မူပါဟုလဲရောက်တင်သည်ထို့ကပုဂံပြည့်ရှင်၏ပြဉ္စဏာသည်ွှင့်လန်းလာ၍သက္ကတာဖောင်းနိုင်သူကိုရှာရန်ပုဂံမင်းနေပြည်တော်တွင်အကြောချမကျန်မောင်းခတ်ကျညာစေလေသည် မောင်ထံတို့သည်ပကံစည်းနိဒုလျှောက်သောအခါမောင်ကိုတဒူတူထုကာသက္ကတာကိုဟိ၍ဖောင်းနိုင်သူရှိမရှိမေးကြသည်အချို့လဲအံ့ဩတော်မူရဖြင့်နားထောင်၍အမှတ်မဲ့ပင်နေလိုက်ကြသည်အချို့လဲအိုးဤသိရရဆပိတုတ်တွင်နေကြတဲ့သူခမိန်များတော်မှာမပြေနိုင်အခက်သားပဲဟုညည်း၍သွားမြဲလာမြဲသွားနေကြသည်ဈေးနီလှဲသည့်ဘော်တွင်ပေရွှတ်စုတ်တစ်ခုကိုအပြင်းပြေဖတ်နေသောလူလင်တအူသည်မောင်တံကိုကြားသောအခါ ပေရ <ih> kind of ွက်ကိုလမချွဲ့သေကထာကိုနားထောင်သည်တပံပေရွက်ကိုပြန်ကောက်၍ဖတ်မြေးတိုင်းဖတ်နေပြန်သည်တပံပေရွက်ကိုလမချွဲ့ငေးသောမျက်နှာဖြင့်ဈေးဘတ်သို့ကြည်နေသည်ပုဂံဈေးသည်လူအမျိုးမျိုးလူအဆားစားတို့စက်စားရန်နေပါသည်ညီတန်ငိုတန်ညီတန်တို့အော်အုံကြက်ကြက်မြည်ဟီးသောနေပါသည်အသွားလာအပြေးလာတို့ဖြင့်အလှရှာနေကြသောနေပါသည်လူလင်သည် မြီဟီလှူရှားလျက်နေသောပုဂံစေကိုငေးမောကာကြည်နေရမှမောင်းနှောက်တို့အမီလိုက်သည်ထို့နောက်နန်းတော်သို့ဝင်သည်ပုဂံပြည့်ရှင်သည်လူလင်ကိုအခဲခတ်၍နန်းတွင်ပေတော့တို့၌သကဋ္ဌအီအဖေကိုရှာရန်အခွင့်ပေးသည်လူလင်သည်ပေတော့ကိုမတောင်းပတိကြောဗပုကြောလတ္တမကြောတို့ကိုသာတောင်းသည်ထို့အခါပေတော့ပုံဤ၌ထိုင်နေကြသောသူခမိန်တို့သည်ပြုံးကြ၏တို့ရာတွင်မပြုံးဝငိန်တက်စွာသာနေကြသည်လူလင်သည် ပကြီးကြဗပုတော်လတမတော်တို့ကိုခေါ်၍ရှေးဥစွာလှှ့တော်အနီးတွင်တဲကြီးကိုစောက်စီသည်ပြီးတော့ကတဲတကားကိုလုံစွာပိတ်၍ထိုသူတို့နှင့်တူတဲအတွင်၌တစ်နေလုံးနေသည်နေဆောင်သောအခါးမှထွက်လာ၍သက္ကတာကိုပေါ်ပြီးသောပကံပြည့်ရှင်အားလျှောက်တင်သည်ပကံပြည့်ရှင်သည်အံ့ဩ၍တေယုတ်တန်မတ်ကိုခေါ်ပြီးနတဲသို့ထွက်တော်မူသည်တဲတကားကိုဖွင့်လိုက်သောအခါပြားဖျောင်းတိုင်းများမှအလင်းရောင်တို့သည်ပကံပြည့်ရှင်နှင့်တန်မတ်တို့၏မျက်နှာများပေါ်သို့ကျသည်ဖြင့် ညနာတို့သည်ဝင်းထိန်လျက်ရှိကြလေသည်တဲအတွင်၌နရံတဖတ်တွင်စင်တစ်ခုရှိသည်စင်ပေါ်တွင်တင်းထိန်နှစ်ခုဖုံးထားသောအခန်းနှခန်းရှိသည်ပထမတင်းထိန်ပေါ်တွင်မရှိ၍ရှိသူဟု၎င်းဒုတိယတင်းထိန်ပေါ်တွင်ရှိ၍မရှိသူဟု၎င်းရွှေမင်းဖြစ်ရသည်ပကံပြရှင်သည်လူလင်ကိုတလှဲ့တင်းထိန်နှစ်ခုကိုတလှဲ့ကြည့်လျက်အံ့ဩနေသည်မရှိ၍ရှိသူဟုရေးထားသောတင်းထိန်ကိုဖွင့်လိုက်သောအခါ စင်ရသားလူယောက်သား၃ပုံရေးချထားသောပကြီကား၃ခုကိုမြင်ကြရသည်။ယာဘက်ပကြီကားရှိယောက်သားပုံတွင်လေးနှက်စွာစင်းစားနေဟန်ကို၎င်းလက်၌က ഞ്ഞി နှစ်ပေရွက်တို့ကို깟ထားဟန်ကို၎င်းတယောဖော်ထားသည်။ထိုပုံ၏နောက်ခံ၌ဆွဆားမကုံသောပဒေသာပင်အုပ်တွင်လူအများပျော်ရွှင်စွာနေကြဟန်ကို၎င်းတယောဖော်ထားသည်။အလယ်ပကြီကားရှိယောက်သားပုံတွင်ရဲရင်၍အံ့ကြိတ်နေဟန်ကို၎င်းနောက်ခံ၌ပြောင်ပြောင်လတ်လတ်ဝစ်စင်ထားသောလူတစုက စုံနှောက်စွာဝိစင်ထားသောလူအမျိုးကိုနှဲတပုတက်ကမောင်းနေကြဟံကို၎င်းတယုတ်ဖော်ထားသည်ဝဲဘက်ပကြီးကားရှိယောက်သားပုံတွင်မြက်လွာချနေသောဟံကို၎င်းနောက်ခံ၌သေးတီတစုကို၎င်းတရက်ပိန်းနေမာလကာငှက်ပြောစိုက်ပြိုးနေကြဟံကို၎င်းတယုတ်ဖော်ထားသည်တယုတ်တန်မတ်သည်လက်ပိုက်လျက်ခန်းညသောမျက်နှာဖြင့်ထိုပကြီးကားတုံးကားကိုတကားပီးတကားကြည့်၍ခေါင်းငိမ့်သည်ရှိ၍မရှိသူရေးထားသောတင်းထိန်ကိုဖွင့်လိုက်ပြန်သည် ลาปะတော်တိုက်ခန်းပုံပကြိกายရှိရင်ဘပုထုရာတော်ယောက် जा အယုတ္တခုကိုမြင်ကြရသည်ထိုအယုက္ကိုမိမဘပုယုဆေယုယံလျက်အလုံကျွေးပြူနေကြသည်ယောက် जा အယုဤအရှိ၌ဈာကောင်းတောက်ဖွယ်ပွဲကြီးပွဲရန်တည်ခင်းထားသည်ထိုယောက် जा ယုတ်မျက်နှာ၌လောဘဆဲရိုက်မှုရာကိုတယုတ်ပေါ်ထားသည်တယုတ်တန်မတ်သည်လူလင်ဘတ်တို့လှဲ့၍အယုတ္တလက်ညှိုးညွန့်၍"သူဒီလိုပဲနေတလား"ဟုမေးသည်လူလင်သည်ခေါင်းငြိမ့်လိုက်သည် နောက်တနေ့နတ်နဲ့တွင်လဲသမကသူခမိန်တို့ကိုမထီမဲ့မြင်ပြုလောက်ကြောင့်စက္ကထာကိုဖော်မိဟုဆိုပြီးနင်းဖြစ်ရှင်မင်းအားပ지ပပုလို့ဖြင့်သာထိုးဆက်ခင်းပြကြသောလဲမောက်၏မနီပဲຢာစခိုင်းမလို့တော့အမှု၌ဝင်ဆွက်သည်ဖြင့်တင်းကြိုင်ကုန်း၌ကားစင်တစ်ခုထိုးတော်မီဖြစ်ကြောင်းသူမယားမုံဆိုးမဖြစ်ရှာတော်မီဖြစ်ကြောင်းပကံလေးပြီ၄ရက်၌ဒတင်းပြန့်နှံ့လျက်ရှိသည်နန်းတွင်နတ်နှင့်ကြီးလာခန်း၌ကတယုတ်တံမတ်သည်တယုတ်ပြည့်ရှင်ဤက္ကဆောင်ပနာများကိုဆက်၍ ပကံပြည်သည်အဝုံးပင်ငဲတော်လဲတွေးကြံတတ်မှုရှိ၍ရဲရင်လှကြောင်ကိုကျွန်တော်ရွှေနန်းတခင်အားလျှောက်တင်ပါမိဟုတတော်ဦးတင်၏ပကံပြည်ရှင်သည်အော်အလျက်တင်းတို့ဥဇကထောက်ကိုပေါ်ပြီလို့ဟုမိယာတရုတ်တံမတ်သည်ပေါ်ပြီကြောင့်တတော်ဦးတင်သည်လူလင်ဘတ်တို့လှဲ့၍လဲရူသေးသောမူယာဖြစ်ပျုံသည်ထို့အခါပေထုပ်သူခမိန်တို့သည်အချင်းချင်းတီးတိုးတိုင်ပင်ကြပြီးလျှင်တအူးကလက်အုပ်ချီ၍မိသောစက္ကရာသည်စိတ်ကူးရမြတ်တာဖြစ်၍ဖြီးပုံသည် ထိုးစားခင်းပြခြင်းမြတ်တာဖြစ်သည်စင်စစ်ဤသက္ကရာသည်ចံហោញ ਾਇ နိုင်ましီကိုកកချက်လည်းမဟုတ်ပညာရှိលក្ខណៈឡេះမបាតងេរុសក្កដោဝាត់ដန်းក ዛ သည်និនទូល habitat ចံហោនេះកင်း၍မစិះសាចិនថាတော့ចံហោនេះកင်း၍សក្កាមសូជាិនថាတော့ចណរុသည်ចံထွတ်មဟုတ်တော့ထိုးစားដេញសាងែងကိုអីេះមីយុលូប៉ဟုលីណាសាសាតានបេតានបបាតរោទីនី ਈ បកံပြည့်ရှင်သည်សိတ်សိတ်តាននី၍អតញ្ញា្មឯလက်ဆောင်ញាကိုលុលិយុថៃបេទីဟုមេយយេ မြီလာကံဆဲလေသည်လူလင်သည်နန်းတော်မှထွက်ခဲ့လေသည်လန်တွင်တိရုတ်တန်မတ်ဤထန်းဆင်သည်မိလာ၍တန်မတ်ကလူလင်တင်လေးလာတော်ပီတော့ကိုငါကြည့်ခြင်းသည်ဟုဆို၏ထိုအခါလူလင်ကတန်မတ်ကြီးကျွန်တော်လေးလာတော်ပီတော့သည်အချားမဟုတ်နိုင်စဉ်တန်မတ်ကြီးဤထန်းဆင်ဖြတ်သွားရာဖြစ်သောပုဂံဆေပင်ဖြစ်တော်သည်ဟုပြန်ပြောလေသည်ထိုအခါတိရုတ်တန်မတ်ကလူလင်ကောင်းလေစွာငါတို့၏ပြည်သို့လူလင်လိုက်ခဲ့ခြင်းငါတို့ဘီရင်သည်လူလင်ကို မျက်နှောတော <Kait> <asına> ်မူလိမ့်မည်ဟုဆိုလေ၏။ပကံစေလူလည်းသည်ချူပြုံးတော်မျက်နှာဖြင့်ယေຊုဥပ္ပကာယတေမာကြောင့်ပြန်ပြော၍"ကျွန်တော်သည်ပကံကိုပို့မမျက်နှောပါသည်"ဟုဆိုရင်ပကံစေဤသူရောက်လာလေသည်။ပကံစေသည်လူအမျိုးမျိုးလူအဆဆတို့စက်ဆာရနေရပေသည်။ဤတန်ငိုတန်ရံဖြစ်တန်ညှို့ညူတန်တို့အုပ်အုပ်ကြက်ကြက်မြည်ဟီသောနေရပေသည်။အသွားလာအပြေးလွှားတို့ဖြင့်လှုပ်ရှားသောနေရပေသည်။